မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အမေရိကန်ပြည်ထောင်စုထံကနှစ်စဉ်ဗန်နာရေးအကူအညီတန်း100ရရှိတယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်ဟာမှားယွင်းတဲ့ဝါဒဖြန့်မှုဖြစ်ပြီးတပ်ဖွဲ့ကိုအသေးဖြတ်မှုတစ်ခုဖြစ်တယ်လို့ MND ကထုတ်ပြန်လိုက်ပါတယ်မြင်းကြံမြို့နယ် MBD တပ်ဖွဲ့စခန်းကိုလာရောက်တိုက်ခတ်တဲ့စစ်ကောင်စီစစ်ကြောင်း18ဦးသေကတပ်ပြတ်ပြီးထွက်ပြေးသွားတဲ့တဲ့တင်ပါဝင်နောက်ဆုံးရတဲ့တင်တွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတင်ဆက်ပေးတဲ့တဲ့တစ်ပုဒ်ကတော့အမေရိကန်ပြည်ထောင်စုထံကနှစ်စဉ်ဗန်နာရေးအကူအညီတန်း100ရရှိရလို့စစ်ကောင်စီရဲ့ထုတ်ပြန်ချက်ဟာမှားယွင်းတဲ့ဝါဒဖြန့်မှုဖြစ်ပြီးတပ်ဖွဲ့ကိုအသေးဖြတ်မှုဖြစ်တယ်လို့ MND ကစက်တင်ဘာလ29ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။စက်တင်ဘာလ25ရက်နေ့မှာစစ်ကောင်စီတပ်က MND TNL တို့ဟာ NUG နဲ့စစ်ရေးမဟာမိတ်ဖွဲ့ပြီးတိုက်ခိုက်နေက NUG ဟာအမေရိကန်နဲ့အထောက်ပံ့ကိုနှစ်စဉ်ဒေါ်လာတန်း100ခန့်ရရှိနေပြီးအမေရိကန်ကမြန်မာပြည်တွင်မတိမငြိမ်ဖြစ်စေရန်အတွက်နှစ်စဉ်ဒေါ်လာတန်း100သုံးစွဲနေတာထင်ရှားတယ်လို့အကြမ်းဖက်စစ်ကောင်စီကဆွဆွဲထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်။ဒီလိုထုတ်ပြန်ဆွဆွဲချက်ဟာစစ်ကောင်စီရဲ့မှားယွင်းတဲ့ဝါဒဖြန့်မှုတစ်ခုဖြစ်ပြီး MND တပ်ဖွဲ့ကိုအသေးဖြတ်မှုတရက်တာဖြစ်တယ်လို့လည်းဆိုထားပါတယ်။ MND စစ်တပ်အနေနဲ့အမေရိကန်ပြည်ထောင်စုနဲ့ဓာတ်ရိုက်သို့မဟုတ်တဝိုက်သောဆက်သွယ်မှုမျိုးတစ်ခါမှမရှိခဲ့တဲ့အပြင်အမေရိကန်ပြည်ထောင်စုထံကဓာတ်ရိုက်သို့မဟုတ်သွယ်ဝိုက်ပြီးငွေကြေးအကူအညီရရှိခဲ့ခြင်းလည်းမရှိဘူးလို့လည်းထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်နယ်ရဲ့တဲ့တစ်ပုဒ်ကိုတက်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကိုစစ်ကောင်စီကတလအတွင်းမှာလေကြောင်းတိုက်ခိုက်မှု9ကြိမ်လှုပ်ဆောင်ခဲ့ပြီးအဲ့ဒီတိုက်ခိုက်မှုတွေအတွင်းမှာပြည်သူ3ဦးဟာသေဆုံးခဲ့ရကစစ်တပ်ရဲ့တမိုင်းဟာထာဝရအဆက်ရစေမဲ့အပြုအမူဖြစ်တယ်လို့ MND ကတရားဝင်ထုတ်ပြန်လိုက်ပါတယ်။လာရှိုးမြို့ကိုဩဂတ်စ်လကုန်ကနေစက်တင်ဘာလ29ရက်ထိအာနာသိန်းစစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်မှု9ကြိမ်လှုပ်ဆောင်ခဲ့တာကြောင့်ဒေသခံ3ဦးဟာသေဆုံးခဲ့က38ဦးဟာဒဏ်ရာရှိခဲ့လို့လည်းထုတ်ပြန်ထားပါတယ်။တိုက်ပွဲတွေညှိတက်ပြီးဒေသခံပြည်သူတွေနေရက်ကိုပြန်လာကအသက်မွေးကြောင်းလုပ်ငန်းတွေကိုပြန်လည်စတင်နေချိန်မှာအခုလိုတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်း MND ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီရဲ့လုပ်ရဟာပြည်သူတို့ရဲ့အသက်အိုးအိမ်တွေကိုလုံးဝဂရုမစိုက်ပဲရက်ဆက်ကြမ်းကြုတ်တဲ့အပြုအမူတွေဖြစ်တဲ့အတွက်ပြည်သူတို့ရဲ့ကဲ့ရဲ့ရှုံချတာကိုထပ်မံခံရကတမိုင်းမှာထာဝရအဆက်ရစေမဲ့မနိုင်ပြည့်ရှုံချခံရမယ်လို့လည်း MND ကထုတ်ပြန်ပြောဆိုထားပါတယ်ရှင်။ဒီတစ်ခါမှာတော့မန္တလေးတိုင်းမြင်းကြံမြို့နယ်ခြေဆေးကျေးရွာအနီးက MBD တပ်ဖွဲ့စခန်းကိုလာရောက်တိုက်ခတ်ခဲ့တဲ့အကြမ်းဖက်စစ်သားတွေကိုခုခံတိုက်ခတ်ခဲ့ရမှာအကြမ်းဖက်စစ်တပ်ဘက်က18ဦးဟာတေဆုံးခဲ့လို့မြင်းကြံ Black Tiger MBD တပ်ဖွဲ့ခေါင်းဆောင်ဘုံမိုက်ခဲကရန်ကုန်ခေတ်သစ်တဲ့နာကိုပြပြပါရယ်။စက်တင်ဘာလ29ရက်နေ့မနက်9:00နာရီအချိန်လောက်မှာမြင်းကြံ Black Tiger MBD တပ်ဖွဲ့ရဲ့စစ်ကြောင်း3အခြေချရာတပ်စခန်းတွေကိုအကြမ်းဖက်စစ်တပ်ကအင်အား120နဲ့စစ်ကြောင်းထိုးအလစ်ငါတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့ MBD တပ်ဖွဲ့ဝင်တွေဘက်ကရဲရင်ပြတ်သားစွာတံပြန်ချေမုံတိုက်ခိုက်မှုတိစောက်ထားတဲ့ဘန်ကာခံမှန်မှုတို့ကြောင့်အကြမ်းဖက်စစ်သားတွေဟာနောက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့လည်းဘုံမိုက်ခဲကပြပြပါတယ်။အဲလိုအကြမ်းဖက်စစ်တပ်စစ်ကြောင်းပြန်ဆုတ်သွားချိန်မှာညီနောင်မဟာမိတ်တွေကအင်အားဖြည့်လာကူပေးတာကြောင့်တံပြန်ထိုးစစ်ဆင်တိုက်ခိုက်ခဲ့လို့လည်းဆိုထားပါတယ်။အဲလိုဝိုင်းဝန်းပိတ်ဆို့တိုက်ခိုက်မှုကြောင့်အကြမ်းဖက်စစ်သားတွေအထိနာသွားပြီးလေယာဉ်2စီး drone 5စီးနဲ့လေကြောင်းကနေပစ်ကူပေးခဲ့မှုကြောင့်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေပြန်လည်ဆုတ်ပေးခဲ့ရကခုခံစစ်စင်အနေထားနဲ့ဆောင်ဆိုင်နေစဉ်တွင်အကြမ်းဖက်စစ်သားတွေဟာတေဆုံးစစ်သား18ဦးပါဝင်ဒဏ်ရာရစစ်သားတွေကို4 week နဲ့တဲဆောင်ကမြင်းကြံမြို့ကိုပြန်လည်ဆုတ်ခွာထွက်ပြေးသွားတယ်လို့မြင်းကြံ Black Tiger MBD တပ်ဖွဲ့ခေါင်းဆောင်ဘုံမိုက်ခဲကပြောပါတယ်ရှင်။ဒီတစ်ခါမှာတော့အကြမ်းဖက်စစ်ကောင်စီရဲ့ရွေးကောက်ပွဲကိုစန့်ကျင်တိုက်ဖြတ်မယ်လို့မွန်ပြည်နယ် Federal ကောင်စီကကြေညာလိုက်ပြီးအတူရောင်ရွေးကောက်ပွဲစန့်ကျင်တိုက်ဖြတ်ရေးကော်မတီကိုပါဖွဲ့စည်းလိုက်တယ်လို့မွန်ပြည်နယ် Federal ကောင်စီကဒေါက်တာတိရိမွန်ချန်းကရန်ကုန်ခေတ်သစ်တဲ့နာကိုပြပြပါရတယ်။အတူရောင်ရွေးကောက်ပွဲစန့်ကျင်တိုက်ဖြတ်ရေးကော်မတီကိုစက်တင်ဘာလ18ရက်နေ့ကအဖွဲ့ဝင်9ဦးနဲ့ဖွဲ့စည်းလိုက်တာဖြစ်ပြီးအဲ့ဒီကော်မတီကအတူရောင်ရွေးကောက်ပွဲကိုပြပြတသားစန့်ကျင်တိုက်ဖြတ်သွားမယ်လို့လည်းဆိုပါတယ်။စစ်ကောင်စီကလူမဆန်တဲ့စစ်ရာဇဝတ်မှုတွေကိုဖျောက်ဖျက်ကနိုင်ငံရေးထွက်ပေါက်တစ်ခုဖြစ်တုံးချပြီးနိုင်ငံရေးမှာဆက်လက်နေရာရရှိရေးအတွက်အခုလိုအားထုတ်နေရတာဖြစ်တယ်လို့လည်းမွန်ပြည် Federal ကောင်စီ MSFC အတူရောင်ရွေးကောက်ပွဲစန့်ကျင်တိုက်ဖြတ်ရေးကော်မတီရဲ့အဖွဲ့ခေါင်းဆောင်တိုးဖြစ်တဲ့ဒေါက်တာတိရိမွန်ချန်းကပြောပါတယ်။ဒါကြောင့်အကြမ်းဖက်စစ်ကောင်စီကျင်းပမဲ့အတူရောင်ရွေးကောက်ပွဲကိုနီလန်မျိုးစုံနဲ့စန့်ကျင်တိုက်ဖြတ်ရမှာအတူရောင်ရွေးကောက်ပွဲမှာဝင်ရောက်ပါဝင်ရှင်ပြိုင်မဲ့နိုင်ငံရေးပါတီတွေကိုလည်းစစ်ကောင်စီရဲ့အပေါင်းပါတွေဖြစ်သတ်မှတ်ကစန့်ကျင်တိုက်ဖြတ်သွားမယ်လို့လည်းပြောဆိုထားပါတယ်ရှင်။
ကိုင်းတဲ့တဲ့ပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းမုံရွာမြို့နယ်ထတော်ရက်ကွက်မှာနေထိုင်တဲ့ပြည်သူ10ဦးထက်မနည်းကိုစစ်ကောင်စီတပ်ကစက်တင်ဘာလ24ရက်နေ့ညဦးပိုင်းချိန်မှာပေါ်တာဆွဲဖမ်းဆီးသွားလို့ဒေသခံသတင်းမြစ်ကပြပြပါရတယ်။မုံရွာမြို့ထတော်ရက်ကွက်ဘောလုံးကွင်းအနီးကလက်ဖက်ရည်ဆိုင်အရက်ဆိုင်နဲ့လမ်းဘေးမှာထိုင်နေကြတဲ့လူငယ်တွေကိုစစ်တပ်ကအင်စီကားနဲ့လာရောက်ဖမ်းဆီးသွားခဲ့တာဖြစ်တယ်လို့လည်းသိရှိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဟာမုံရွာမြို့ပေါ်ရက်ကွက်တွေကိုညစဉ်ပေါ်တာဆွဲဖမ်းဆီးနေတာကြောင့်မြို့ကန်လူငယ်တွေဟာစိုးရိမ်တော့ကဖြစ်နေကြရပါတယ်။မုံရွာမြို့ပေါ်ကိုစစ်ကောင်စီတပ်ကမြို့ရဲရက်ကွက်တွေကထက်မြို့အစွန်ရက်ကွက်တွေကိုဦးစားပေးပြီးအိမ်နောင်စုဇယားစစ်တာဖမ်းဆီးတာတွေကိုပြုလုပ်နေတာဖြစ်တယ်လို့လည်းဒေသခံသတင်းရင်းမြစ်ကပြပြပါဗျ။ဒါအပြင်စက်တင်ဘာလ25နေ့မှာပဲခူးတိုင်းလက်ပံမြို့နယ်စင်တလင်းကျေးရွာအုပ်စုငှက်တိုက်ကျေးရွာကိုအကြမ်းဖက်စစ်တပ်ကဝင်ရောက်လာပြီးနေအိမ်မှာရှိတဲ့အဖိုးတန်ရွှေငွေတွေကိုလူရဲသွားကရွာသားတွေကိုဖမ်းဆီးတာတွေလှုပ်ဆောင်ခဲ့လို့လည်းသိရှိရပါတယ်။ဖမ်းခံထားရသူတွေကတော့ဦးကျင်လွင်ဒေါ်တင်တင်ဦးဒေါ်ညိုရှင်တို့ဖြစ်ပြီးသူတို့ကိုလက်ပံရဲစခန်းကိုခေါ်ဆောင်သွားလို့လည်းသိရှိရပါတယ်။လက်ရှိချိန်မှာပြန်လည်လွှတ်ပေးခြင်းမရှိသေးသလိုဘယ်နေရာကိုဖမ်းခေါ်သွားမှလည်းမသိဘူးလို့ဒေသခံပြည်သူတွေကပြပါတယ်။ဒါအပြင်ကျေးရွာအတွင်းဆက်သွယ်ထားတဲ့လမ်းတွေကိုလုံးဝဖျက်ဆီးခွင့်မပြုတော့ဘူးလို့လည်းသိရပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့တနင်္သာရီတိုင်းလောင်းလုံးမြို့နယ်မောင်းမကန်ရွာကပြည်သူ3ကိုအကြမ်းဖက်စစ်ကောင်စီတပ်သားတွေကဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ Democracy Movement Strike Committee DMSC ကတာဝန်ရှိသူတို့ကပြပါတယ်။တဲ့မာလာ12ရက်နေ့ညနေပိုင်းချိန်ကအကြမ်းဖက်စစ်တပ်ဟာမောင်းမကန်ရွာကိုဝင်ရောက်စီးနင်းပြီးပြည်သူတွေကိုနေအိမ်ထဲထိတွားရောက်ဖမ်းဆီးခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုဖမ်းဆီးခံရသူတွေရဲ့ရုပ်အလောင်းတွေကိုစက်တင်ဘာလ29ရက်နေ့မနက်ပိုင်းမှာကျေးရွာအနီးကဥယျာဉ်ခြံတစ်ခုထဲမှာတေဆုံးလျက်ပြန်လည်တွေ့ရှိခဲ့ရဖြစ်တယ်လို့လည်းသိရှိရပါတယ်။ဂျပန်စစ်တပ်ကအခုလိုဖမ်းဆီးသွားတဲ့ပြည်သူ3ရဲ့အမည်စင်းကိုလည်းလက်ရှိအချိန်ထိအတည်ပြုနိုင်ခြင်းမရှိသေးသလိုတပ်ဖြတ်ခံရသူတွေဟာအသက်30ကျော်အရွယ်ရှိတဲ့အမျိုးသား2ဦးနဲ့အသက်20ဝန်းကျင်အရွယ်ရှိတဲ့အမျိုးသား2ဦးတို့ဖြစ်တယ်လို့လည်းသိရှိရပါတယ်။အဲဒီလိုအသက်ခံရသူတွေဟာတာမန်အရက်သားတွေဖြစ်ကြပြီးအကြမ်းဖက်စစ်ကောင်စီတပ်ကအရက်သားတွေအပေါ်ကိုစစ်ရာဇဝဲမှုထပ်မံကျူးလွန်တာဖြစ်တယ်လို့ Democracy Movement Strike Committee DMSC ကထုတ်ပြန်ထားပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မများပါ။